နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့စစ်ကောင်စီစီမံထားတဲ့73စီထည့်လို့ရမယ့် QR code စနစ်ကြောင့်ရင်းပိုင်ရှင်တွေအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ မတ်လ12ရက်နေ့ကစပြီးတော့73စီအယောင်ဆိုင်တွေကနေမော်တော်ကားတွေအတွက်ဝီတက်ရင်သက်သေခံလမ်းမနဲ့ဘားကုတ်ကိုမော်တော်ဆိုင်ကယ်တွေအတွက်ဝီတက်ပါတဲ့အချက်လက်တွေကိုအသုံးပြုပြီးတော့ QR code ထုတ်ပေးပြီးတော့ application နဲ့အလိုလျောက်စစ်ဆေးတဲ့နီးလန်းနဲ့စီစစ်ပြီးမှ73စီထုတ်ပေးနေတာပဲဖြစ်ပါတယ်။ဒါပေမဲ့နံပါတ်2တဲ့မော်တော်ကားနံပါတ်ပွားရတဲ့ကားတွေကစီကြိုပြီးတော့ဖြည့်သွားတာစကန်ဖတ်တဲ့အခါမှာတခြားကားနံပါတ်တွေပေါ်နေတာဘားကုတ်ပြတ်နေတာနဲ့ရောင်ပြန်စတစ်ကာအုပ်နေတာတွေကြောင့်73စီဆိုင်တွေကစီမဖြည့်ပေးတာတွေနဲ့လည်းကြုံတွေ့နေရတယ်လို့ဆိုပါတယ်။ဟိုတနေ့ကစီသွားဖြည့်တာမာရမို့လို့စီဖြည့်တာမရဘူးတဲ့တောင်ကြီးကနေဖြည့်ထားတယ်လို့ပြနေတယ်တရက်တစ်ချိန်ပဲထည့်လို့ရတယ်ဆိုပြီးတော့ပဲပြောတယ်အဲ့ဒါနဲ့ရှင်းပြရတာပေါ့ကားစီမရတဲ့အပြင်ကိုကားကအပွားများဖြစ်နေမလားဒါမှမဟုတ်ကိုကားကပဲဝက်တော့ဖြစ်နေလို့လားတော်တော်ကိုအစင်မပြေဖြစ်ရတာပါဗျာလို့မယန်းကုန်းမြို့နယ်က Mac2 ကားပိုင်ရှင်တဦးကပြန်လည်ပြောပြထားပါတယ်အခုစနစ်ဟာစစ်ခွေးတွေနဲ့ဝေကြီးဌာနတွေချိတ်ဆက်မှုမရှိတဲ့အပြင်ပြည်သူလူထုအပေါ်ငဲကွက်မှုမရှိတာလို့လဲမြောက်တကုံမြို့နယ်ကကားပိုင်ရှင်တဦးကအသိပေးထားပါတယ်fully test မလုပ်ရသေးရင်ဒီစနစ်ကိုမသုံးသင့်သေးဘူးဗျအလောတကြီးလှုပ်လိုက်တော့အခုလို error တွေတက်လာတာပေါ့ပြည်သူတွေကပို့ပြီးဒုက္ခရောက်ရပါတယ်တချို့ကလေးတွေကြောင်းပို့တဲ့အခါမှာအစိုးရကြောင်းတွေကပြဿနာမရှိပေမဲ့ပုဂ္ဂလိကကြောင်းတွေပတ်စံရှိလို့တထေးတွေထားရတဲ့ကြောင်းတွေကစုံရက်မရက်ဆိုပြီးတော့ခွဲလိုက်တဲ့ကိစ္စကြောင့်ကလေးတွေကြောင်းပို့တဲ့အခါမှာအခက်အခဲဖြစ်ရတယ်အိမ်မှာကားရှိပါရဲ့နဲ့ကိုကလေးကိုတက်ဆီနဲ့ပို့နေရတယ်အခုလို error တွေလဲတက်ကောဘယ်ကောင်းမှတာဝန်မရှိတော့ဘူးလက်လွတ်စပယ်လှုပ်လိုက်တာပဲလို့သူကရှင်းပြထားပါတယ်ဒါအပြင်73စီမူဝါဒစနစ်ကင်တွယ်တဲ့သူတွေကကိုယ်နိုင်ငံအခြေအနေကိုမသိဘဲ QR စနစ်အသုံးပြုတာလို့လဲမော်တော်ယာဉ်မှတ်ပုံတင်ဝန်ဆောင်မှုလုပ်နေသူတို့ကပြောဆိုထားပါတယ်အဲ့ဒီရင်သက်တွေကလက်မှတ်ရဲ့ဘားကုတ်ကိစ္စကြောင့်ကားပိုင်ရှင်တွေဘလောက်တန်းစီဒုက္ခရောက်နေရတယ်လဲဆိုတာတောင်းကလာကညနာရုံးကိုလာကြည့်ပါရုံးပိတ်ရတောင်မှကညနာရုံးကဖွင့်နေရတယ်ကညနာအသုံးမကျတာအပြင် QR စနစ်ကြောင့်လည်းပါတယ်လို့သူကပြောပြထားပါတယ်စစ်ခွေးတိုက်ရဲ့ပြောရေးဆိုခွင့်ပုတ်ကိုဇော်မဲလုံးကမက်စလာဇမ်းမှာအရန်73စီဂါလန်တန်း130ရက်40စာရှိသေးတယ်လို့မက်လ4ရက်နေ့ကပြောခဲ့ပါတယ်ဒါအပြင်စီတင်ထားတဲ့သင်္ဘော10စီးကျော်ဟာလည်းလာဖို့ရှိသေးတယ်လို့ဆိုထားပါတယ်အဲ့ဒီနောက်ပိုင်းမက်လ9ရက်နေ့ကလည်းစုံနံပါတ်နဲ့မနံပါတ်အခရာကားတွေကိုခွဲပြီးတော့စုံရက်9ရက်ဒီမှာပဲမောင်းဖို့နဲ့ဝီတက်ကုတ်ကိုဖတ်ပြီးရင်တရက်ကိုတစ်ချိန်ပဲစီထည့်ရမယ်ကန့်သက်ချက်တွေအပြင်73စီထည့်ရမယ်လီတာအလိုက်ပတ်စံနှုံးသားတွေကိုလည်းစစ်ခွေးတက်ကထပ်မံကန့်သက်ခဲ့ပါတယ်စစ်ခွေးတက်